ဒီနေ့ဒါနာတော်နေ့2563ခုနှစ်ယူရောဟာကောသာတက်ကလေး1963ခုနှစ်တသမုံလာရင်နေ့ခရစ်နှစ်2022ခုနှစ်နိုဝင်ဘာလ18ရက်ဆိုင်းနိုင်းဒေသကြီးဝက်လက်မြို့နယ်မင်္ဂလာရည်စင်ရွာမင်္ဂလာရာမကျောင်းသားအတွင်းဟောကြားတော်အပတ်စဉ်ဥပုသ်နေ့တရားပွဲဒီနေ့အလဲကြလာတော့ဒီရောပဲဖြစ်ပါတယ်ဒီရောဟောမယ့်တရားတော့ အဘန္နကစကိုအခြေခံဟောမှာဗျာဒါမဲ့ဒီရောနာမည်တခုပေးထားတော့ဗန္ဒိတကစီကပ်ပါရှောင်းမလူမိုင်များပြီးတာဗျာဒီရောဒီဗန္ဒိတကစီကပ်ပါရှောင်းမလူမိုင်များတရားကိုမဟောကြားသည်မိရှင်ပြားတို့ကလည်းတရားမနာကြသည်မိတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွေထားတပည့်ညွတ်မြတ်စွာဘုရားကိုဥဇာပနာမှာရှိခိုးလိုက်ကြရအောင်ရှင်ပြားတို့ကလောဦးလေးတွေကြီးပြီးတော့မှဘုရားကိုအာယုံပြုတာပါဒီရောကရာတဲ့ဘုန်းနဲ့မြတ်စွာဘုရားကိုရှိခိုးပါမယ်ကံမံမူလေပရာဟိတာကရောယောမုနေနောနိဒေနောဣဇေရန်ဒီကံနိယနာသူဘကံအာကုလန္နဂိဇာလံဒုဇာလရန္တံမုနိပိဇဟိတံပါတိဟေရန်အာဂာတိဝနေရန်တေရန်ပရမရတိဇံအိဒိတံဘေဟုဘေတံပရာဟိတာကရော ဝိနေယမြသူတပါးတို့ဇီဝချမ်းသာပြစိမ့်ငါလင်ဝါလေးစေငါကာလာလျောင်းဘုရားတို့ညံဂိဇာတော်ငါးခန်းကိုကျိုးပန်းမယုတ်ပြုလုပ်ပြီးပြေစေတော်မူသောယောမုနေနောအာဂာရိကဇာတိအပြမုနိမြဤဥပြပရမေသုံးသူစေဖြစ်တော်မူသောအရှင်မြတ်စွာဘုရားသည်ကန္နမံမူလေ ကနာဝူဒီလူအမိပြင်ဂုံဤလျံကြီးတရားမင်းဤယနေ့၌ဤသိနောဒိဋ္ဌိတဝေယံလေးကိုဝိရတော်ဤပြေစိတ်မြူးမြညီရာပိုင်နေကြရင်ပြုံးသိန်းသုံးနေတော်မူလျက်ဣဇေနံမကြုံစဘူးမမြင်ဘူးကိုအထုအတွေ့ကြုံသောဖြင့်ပုံကြောက်လူပုံနဲ့ရွာကောင်းတဲ့ညာလျက်ဗမာမတ်ကိုဘဝလုအောင်လက်ကုတ်ညာဤလက်ပြည့်တိ၍အံကြီးခြင်းငါတိုက်တန်စွာရသော ဒီကံရေရင်ကိုဖန်ဆင်းဒီကတကာလမိအလျံကိုဖန်ဆင်းဒီကတကာလဤသို့ပင်ကာလာကွဲကြဖြစ်တော်မှာလဲမြမာနဲ့လူမှုမြင်သူတို့တချိန်နဲ့တကနာတဲ့ဖြစ်သည်ဟုဒီမယောင်လင်လျားလဲလင်လျားစွာရသောနေယနာသူဘကံနတ်လူရှိရှိပူဇာသူမျက်စိဝယ်ပီတိဟုန်စင်လွန့်အောင်အစွမ်းတကြဲတင့်တယ်သဘေစွာရသောဒုဇာလက်ရန်သံ နိယာနိကသာသနာမလင်ပြင်ပပါဤဝိဒန္တိတို့ဤမြေရှမိစ္ဆာအယူတီဟူသောဂွန်ရက်ကိုချိုးပြခြင်းငါစွမ်းနိုင်စွာရသောမုနိဘီကတဗာမြတ်စွာအစပြာသမဟာပရမေပွင့်တော်မူကြပြီးသောသုံးလူစွေတို့သည်အဇဟိတံဤနေယာဤဌာနဝယ်ပြာမြဲလူမြဲမံမလွဲသဖြင့်မစွန်အံ့မစွန်ပဲအတရားတစ်မျိုးလည်းဖြစ်တော်မူသော အာဂုလန္နဂိဇာလံပါတိဟေရံယောရှထွေဟုံယေမိအစုံတိဟူသောတကောပြာတိဟာကိုဝါအာဂုလန္နဂိဇာလံပါတိဟေရံအသင်သင်ပြောင်းလဲပူလိုက်တိုင်းအစဉ်ကွဲသဖြင့်အဲအေးမဝချီးပါး၍မကုန်။တောင်ကြီးတော်အချောက်ပုံတွင်တကွရေမိအစုံစုံတကောပြာတိဟာတို့ကိုအာဂါတိ ဒိဋ္ဌိတဝန်တကရွန်းတို့ဥဆုံးပွေလျှောက်ခြေတော်နှင့်ပေါက်တက်ကဲ့သို့နောက်ထပ်မှမမတွင်းအောင်ဖန်ဆင်းပြသတော်မူလေပြီးတိထံကြီးမွန်အပ်သူနတ်လူပြမာတတ္တဝါတို့ထက်အထုသဖြင့်ကြီးမွန်အပ်မြတ်တော်မူရသောပရမရတိဇံနှလုံးအာယုံဆွေးမြတ်တော်ကဘုံနန်းဒီဝနှိပ်ပူကြအောင်ပလာကျေးဇူးလွန်မြန်ပြုသဖြင့်အမြတ်ဥစ္စာယန္တနာတသူပြတော်မူရသောအဋ္ဌိဓမ္မေဟိ ဣတိအစိဏိယဓမ္မယေစုကိုအထုတော်နှင့်ဥပေတံလောကဂုံတော်ပြေသောနောမူရသောတံမူနေနံအာဂါရိကဇာတိအပြမုနိမြာဤဥပြပရမေသုံးလူစေဖြစ်တော်မူသောထိုမြတ်စွာဘုရားကိုမယံတရားဝတ္တရနာပုဂ္ဂိုလ်ပြကြကုန်သောဘုရားဒီရောတို့သည်ဝနေဝနာမီဓမ္မကပါရိယာရိယာရွေပွဲသာသည့်အတာတာတို့မဟာဂုံကိုအာယုံမျောကိုသရာပြောရွေရှေကိုကြောပါဤ မြတ်စွာဘုရားသာသာသာ
Eome dudan eganda meyan bagawa da wiriyan wiharadi. Seda wane anarabendi gada arame. Arago inya dara dewada abegana ya radia. Abegana wanangi walaga benzeda wana obadidwa. Yena bagawa den ubadengami ubadengami dwa. Baga wana abiwa didwa ega mana adadi. Ega mana diago dade waga baga wana garaya izabadi. Bahure wamano daza mingalani izendayo. Aginga mana durana mbui mingla mojama. Bani gadaba, ashima gadaba. Iran dodan. Ima mingla dodogo mimia ananda redina ajano ananda maredi. Bagawa miagabia idam bugamia maudoma eon ido dudan jana madala ya bai. Eganda bado dame yaga nai bagawa miagabia di. Taweri yan taweri biani. Seda wane zedu narabendi gada narabendare i. Arame nalo mwili oyo wayabia do zeda wane zedu jau no na. We harando. Tanendo nero muzin. Tenendo nero mui, arago do do tenendo nero muzin, inyada da amu amiabi marinsia do, tewada na dadi, abe gana yan yu yan lumbi yueda di adangang yanai, abe gana wona alon nilo boya senji di bi yue, kewala gaba alon zondo zeda wana zedon jau nogo, oba didwa go wango abien don lenze yung yue, yena ajin yanai, Bagawa miagabia di adiji. Tenaro ayado ubadengami chingalei. Ubadengami doa chingabiwe. Bagawanda miagabia go. Abiwade doa alo yada jago biwe. Ega mana. Tenten liabado ayana. Aradi yalei. Ega mana. Tenten liabado ayana. Ridago yabido. Tari wadado nyadadi. Bagawanda miagabia go. Karaya garabin izabadi ido naro jaube yi. Bhande bagawa bho noji do ajin bheya. Dewa sa naro di lagao mano da sa luro di lagao. Turhana siwa chanda jingo agi ka mana lola daunda jayon di bhe do. Mingala siwa chanda jing ya jang bhe do. Mingala go kara da yi dasen nane do bhalo. Isenda yong jian jia gong yi. Oudama miao da miao la zwa do. Na mingala do mingala go. Yuhi horo muba lo. Daba do akana miao zwa bia. Zeta gong. Zeta gong jiao na dine do nero muzin. Mathe maja do nada daba ga. Miao zwa bia. Miao zwa bia si la biyo ma. Miao zwa bia si la biyo ma. Karane chao de. Ashen bhaiya, loka ma luyo na yo, siwa jian da jian yi ajaan go, lojin taong da jia gondi si do. Siwa jian da jian yi diya bhe do, mingla diya do do go, tase nane bando do palo, jian di jia gong yi. Nyala ga do to mingla go, ashen bhaiya di ho do mu ba lo, lo shok ba de, ya. An, Ane, mia sabia. Si mia ule di mia sabia. Mingala, mingala gola hala zura. Logama gola hala yin aja si barevia. Kabaza ja mingala, bouda monia, o jaja zunia. Tuang aja gola hala zubio ma gola hala yin aja si barevia. Gola hala yin aja ha. Kabare. Gababia mezoin, Luria, gababia mezoin, and the thing Logani, Jovio Madita Nimanevia. Sajare Luria, Saja, what he mean, Bueno mezoin, and it they are Logani, my Jodi Tavaria. Mingalare Luria, Mingala, Mingala dia, Mingala dia, Moja digging, and it Sana Negriama, Jovio Madita Nim, and you won't be anybody. Bodare Luri ha meso apia ma buen gin ani tachang lao ria ma ju bio ma kola hala pye ni ba de bla a kola boudha kola hala ma a di phya ma buen gin ani tachang lao ria ma phya du ri twa ni ba de bya a phya du ri ya
ဘဒုဟာဘဒုရေတော့ဆိုတော့ဟိုရှင်ရတို့တည်တဲ့အတိုင်းဒိဋ္ဌိဇာကြီး၆ဦးပါဗျာပုရဏဂတဘာတို့မခလိကောတာလာတို့အဇိတာကေတာကမ္မလာတို့ဘဂုရာကိစ္ဆာယနာတို့သင်္စရာဘိလထဘုဒ္ဓတို့နိဂန္ဓနတဘုဒ္ဓတို့ဆိုဗျာပုရဏဂတဘာဆိုတာကသူကအိန္ဒယအိန္ဒတရေအိန္ဒိမ အိမ်ပေါ့ဘောဂျွန်းကိုယ်စက်ကိုရောက်ရှိတဲ့တဲ့မှာသူကရောက်တရားမွေးလာလို့မလို့သူကပုဒနာလို့ပုဒနာဆိုတာရာပြည့်ရွာဗျာတရားပြည့်တရားမြောက်မှာမွေးလာလို့မလို့သူပုဒနာမောင်းရာပြည့်လို့ခေါ်ပါတယ်ဗျာသူကကသဘာအနွယ်မှာပြည့်လို့မလို့သူကကသဘာကသဘာထဲကိုင်းနေပုဒနာကသဘာဖြစ်သွားပါဗျာသူကဘယ်လိုလုပ်ဒိဋ္ဌိဂိုင်းစရာကြီးဖြစ်သွားတယ်တော့ဆိုရင်တော့ သူကအလုံးမလုံးဘူးတဲ့ပြင်းလာတဲ့အဲ့ဒါတွေအိမ်ကထွက်ပြေးမယ်လို့ကျန်တော့အဲ့ထွက်ပြေးတော့အမှလမ်းမှာတကူးတမရီနဲ့တွေ့ပြီးတော့မှသူ့အဝိဇ္ဇာတွေချို့ယူလာတာဗျာအဲ့ဒါနဲ့အဲ့ပူရဏဇာကြီးလဲအပူရဏကတ္တဗဇာကြီးလဲရှက်ပြီးတော့မှအတိတ်တစ်ခါတည်းရတွေဖုံးပြီးတော့မှလာတော့မှလူတစုကသူ့ကိုမြင်သွားတယ်ဗျာအဲ့ဒါနဲ့အဲ့ဒီလူတစုကဘလို့ကျန်တော့ဆိုရင်ဣဇာကြီးတည်တဲ့ အလိုနေပါကြီးတဲ့အားကြောင့်မလို့တေရအဝေကတော့ဝေးဆိုမှကြီးညိုးပြီးတော့မှသူအစားအသောက်တွေနဲ့လာပူဆိုတော့အဲပူရဏကတ္တပါဇာကြီးလဲငါဒီအဝေစားမွေးလို့မလို့ဝေစားမွေးလို့မလို့ဤလက်လက်လာပါတွေကိုရတယ်တဲ့အားကြောင့်မလို့နောက်ကအဝေစားမွေးတော့ဆိုမှသူလဲအဝေစားမွေးတော့ဗျာအဲ့ဒါနဲ့သူလဲကြီးညိုတဲ့သူတွေတပြည့်ပြည့်များလာပြီးတော့မှခိုင်းဇာကြီးတဲ့ဦးဖြစ်သွားပါဗျာ နော်ရောကမခလိကောဒါလာတဲ့သူကမခလိတဲ့သူနာမည်ကမခလိပဲဗျာ။ဒါဂောဒါလာရွာမှာမွေးလို့မလို့မခလိဂောဒါလာလို့အမည်တွေပါတယ်ဗျာ။မခလိဂောဒါလာလို့အမည်တွေပါတယ်ဗျာ။သူကဘယ်လိုလုပ်ခိုင်းစရာကြီးဖြစ်လာတယ်တော့ဆိုရင်တော့သူကသူတို့အဲသူအလုပ်လုပ်တဲ့အိမ်ကတတိယသူ့ကိုစီအိုးထမ်းပြီးမှသွားခိုင်းတာ။အာစီအိုးကလမ်းမှာကြာခဲ့တော့တတိယမြင်းနေ။မြင်တော့ အမကလီကိုဒါလာလေတရိယာသူ့ရိုက်မှာကြောင်းလို့ပြေးမလို့လို့တော့တရိယာသူ့ပစိုးဆွဲတာတော့ပစိုးကကြွကြံနေခဲ့အဲ့ဒါကြောင့်မလို့သူလေပူဒနာကတဘလို့လို့တော့သူလေအခိုင်းစရာကြီးတရောက်ဖြစ်လာပါဗျာအဇိတာကေတာကမလာဆိုတာကတော့သူ့နာမည်ကအဇိတာအေးဗျာကဗလာဇဝင်းနေကိုကဗလာအဝဲလုပ်ပြီးတော့မှအဝဲလို့မလို့သူ့ကိုအဇိတာကေတာကမလာလို့ခိုင်းစရာကြီးလို့ခေါ်ပါတယ်ဗျာ ဘဂူရာကိစ္ဆာယနာကြတော့သူကဘဂူရာသူ့နာမည်ကိစ္ဆာယနာအနွယ်မှာဖြစ်လို့မလို့ဘဂူရာကိစ္ဆာယနာလို့ခေါ်ပါတယ်ဗျာသူကသူ့ရဲ့မှာသူ့ရရကဘာတော့ဆိုရင်တော့သူကရေရေအေးတွေကိုရှောင်းနေဗျာလမ်းသူကလမ်းခရီးသွားရင်ခရီးသွားရင်တို့လမ်းမှာဘွတ်ဘွတ်အိုင်တွေတွေ့လို့မလို့ကျော်သွားရင်ရေရေကသူ့ထီးသွားရင်ငါဒီတီလာပြက်ပြီးလို့တွေးပြီးတော့မှသဲပုံတွေကိုစုမှာတီလာပြန်ဆောက်တီးသွားခရီး သင်္စရာဘိလထဘုဒ္ဓကြတော့သူ့နာမည်ကတော့သင်္စရာပါဗျာဘိလထဘိလထအမည်ရှိသူကသူ့ရမှာဒါဖြစ်လို့ဘိလထဘုဒ္ဓသင်္စရာဘိလထဘုဒ္ဓလို့အမည်တွေပါတယ်ဗျာနိဂန္ဓနာတာဘုဒ္ဓကြတော့သူ့နာမည်ကနိဂန္ဓပါဗျာနာတာဘုဒ္ဓအမည်ရှိသူရဲ့သားမို့လို့သူကနိဂန္ဓနာတာဘုဒ္ဓလို့အမည်တွေပါတယ်ဗျာအဲ့လိုဘုရားမပွင့်ခင်အနှစ်တစ်ထောင်လောက်နေပြီးတော့မှအဲ့လိုခိုင်းဒိဋ္ဌိကြီးကဘုရားအတု
ยังมาบอดีเนี่ยอันนี้คนเยอะโอ้คนเยอะเราเกรียมาดูว่าก็ลาฮาลับจีนี่บาลีเบียเพียร์ฮอร์ดาลูเลยเพียร์จะดูมาโมนียายังจีนี่ดูดับบ้าเวชีบาลีเบียอายมุลุก็ลาฮาลังอาจจะใช่ไหมคู่มิงเกล่าก็ลาฮาลังจะรอสันนันเดบาลูเนี่ยจังซีจ้ากงอีเนี่ยมีสาบยามิงเกล่ามิงเกล่าที่อาร์โรยูฮอบาลูนัดดาดอมันโดมีสาบยาต้องเสียชีบาโดมิงเกล่าที่อาร์โรยูฮอบาลีเบียมิงลาเดียร์เดียวเดียวไปเปล่าไอ้มิงลาเดียร์ต้องได้จีบมิงลาเดียร์เดียวมาอาศัยรู้อาเดวันอาซาบาลานะบันีดานีซาเดวันอาบูซาซาบูซานียานะเอเดมิงลาโมเดมันบาลานะ
ลูกไม้ดอกก็ยาอาเดวนาซาอาจารย์มามีเวมาสิแกอาจารย์ดีละกองปันนี่ดานะปัญญาจีดอกก็ยาเดวนาซาอาจารย์มีเวสิแกอาจารย์ดีละกองบูดาซาบูดานี่ยานะบูดอไทตุโกบูดอาจารย์ดีละกองอุดมมามะลาซาโดมิงคลามิงคลาอุเยโดมิอาจารย์บยาโรดีกนาธามะโดมุจาบากงเมยาลูกไม้ดอกก็มาสิแกอาจารย์ดีละกอง ปัญญาศีโรก็ซิแกอาจารย์ดีละกองปูโซไทตุก็ปูโซอาจารย์ดีละกองဆိုပြီးတော့မင်္ဂလာမြည်ယူဆိုပြီးတော့မှာ 37 အဲ့ဒီမင်္ဂလာတရားတော်နဲ့ပတ်သက်ပြီးတော့မှာဒီရောဇက်ဇက်အထကလည်းတခုနဲ့တွဲဟောပါမယ်ဗျာအဲ့ဒီဇက်ကဘာဇက်ဆိုတော့ဘာဇက်လဲဆိုတော့အပ္ပန္နကဇက်ပါဗျာအဲ့ဒီအဲ့ဒီအပ္ပန္နဇက်ကဘလို့ဖြစ်လာလဲဆိုရင်တော့မြတ်စွာဘုရားဇေတုံအကြောင်းမှာတရင်သုံးနေတော်မူစဉ်အနာထဘိအနာဆင်းရဲဒူတွေကိုထမင်းပေးဝေတတ်တော့ကြောင့်အနာထအနာ အနာထဘိလို့အမည်ညွန်းတဲ့တတိယအဲသူ့ရဲ့မှာတန်ငယ်ချင်းပြည့်တဲ့ဒိဋ္ဌိ900တို့ကိုခေါ်ပြီးတော့မှအဲ့ဒီမြတ်စွာဘုရားစီလာပြီးတော့မှနင်းလဲတို့သောဘတ်တို့လာအဲလူဝဲပစ္စည်းတွေနဲ့လာပြီးတော့မှမြတ်စွာဘုရားကိုနန္တာနန္တာတွေနဲ့ပူဇော်သံဃာတော်တွေကိုလူဝဲပစ္စည်းတွေစွန့်လူပြီးတော့မှမြတ်စွာဘုရားရဲ့မှာအဒိဋ္ဌိဒိဋ္ဌိတွေကိုခေါ်ပြီးတော့မှမြတ်စွာဘုရားရဲ့မှာအပြည့်၆
ကျွန်တော်တို့ရဲ့မှာဒီမြတ်စွာဘုရားရဲ့မှာကြီးမြတ်စွာဘုရားရဲ့မှာကျညိုစရာကောင်းတဲ့မြတ်စွာညနာကိုမြင်တော့အနာရပင်တရေနိုင်လေးမှာပဲထိုင်းနေပါတယ်ဗျာအနောက်ပြတော့မြတ်စွာဘုရားတရားဟောလိုက်တော့အဋ္ဌိတရားလေးမြတ်စွာဘုရားကိုကြီးညိုပြီးတော့မှသူတို့ဒိဋ္ဌိတရဏဂုံပြတ်ပြီးတော့မှမြတ်စွာဘုရားတရဏဂုံပြတဲ့ဒါနဲ့သူကလည်းနာရပင်တရေကြီးနဲ့နေစဉ်ကြောင်းသွားပြီးတော့မှဥပုပ်တရင်စောက်ဒီလာယူပြီးတော့မှနေတိုင်းကြပါတယ်ဗျာ။ဒီနေ့မြတ်စွာဘုရားဒါဝုဒ္ဓိပြန်နေပြီးတော့မှရာဇေကျိုးပြန်သွားပြန်ကြလာပါတယ်ဗျာ။အဲရာဇေကျိုးပြန်ကြသွားတဲ့အချိန်မှာဒိဋ္ဌိတရားလည်းမြတ်စွာဘုရားရဲ့မှာတရဏဂုံပြတ်ပြီးတော့မှသူတို့ဒိဋ္ဌိတရဏဂုံပြန်ယူကြပါတယ်ဗျာ။အဲဒါနဲ့မြတ်စွာဘုရားလည်းရာဇေကျ
ကျွန်တော်ကတော့ဒီနေ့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 ကျွန
Presidan. Tiriyan abrimana du loga da du du. Tila dihi gunde nadri do namanari. Udo adiga daro di. Ubadaga do hedha. Auna ewizen ewizigo. Ubarin adanai boga buago. Presidan apanjago garwa biuye tiriyan kanlanai. Abri mana du madain danai gondo loga da du loga da do nai dile na dila sa do gondo ne kune hi pye song do boudhe na myasa bya ne du do du di na du myasa bya ne tadi do na ma du do du mi di na nadi ma shi ku adika da roga da du ba ku do abe ma shi ya ni elo myasa bya byo bi yo ma roga ma Ache le jang si do darwa, ache na jang si do darwa, ache miya sa si do darwa, ache mi si do darwa ro di. Miya sa piya ne du do du di mi di ma si. Yama ji ro nai lagao, na bi ro nai lagao, lu bi ro nai lagao. Nyanu a do jana na di si i. Nyanu a do jana na di si i. Ay, nyanu a do jana na do du ne. Paya jana na, diya jana na, danga jana na ne. Du do jana na di ma si lo ho biyo ma. Ubadaga, oh,
Guadagarore, mia sabbia con la gang. Tiaro con la gang, dangaro con la gang. Con quei due dire. Abbiamo detto che la gang è, di no dire, ma più vado più io, più mi pilo, più ma. Dica la cosa, via. Ye che si, bauta, andare a nangara di na, dega mei dani, abaya, bume. Baya manu dande hem, dewa gaya. Dewa ga, baya manu dande wa, dewa gaya, mri bude dandi. Ye che si, agendu di bauta, mia sabbia, godere nango, gaya, uye grade, si ga goni. Do, de. Piao go gaya uzi ga gondo do du do di abaya bu me abaye nge ye do na ga maidani mala go di manau dan lu go go de an zon do di wa ga yan na bang go bri bu da dan di pye dai se go i a jin du di nya ga pya go go ga si ga ya i a thodu di Abbiamo detto che la gente è una bambina che si è ilumata. Io ho detto che la gente è una bambina che si è ilumata. Io ho detto che la gente è una bambina che si è ilumata. Io ho detto che la gente è una bambina che si è ilumata. Io ho detto che la gente è una Abaya bume abenge yado nagame dani malago. Manu dan de lugo lui luna biedo go go bahaya bezon do de waga yan na bang no go bribure dani biedo biede se go yi. Yege zi dan andra nangra de na de gamai dani abaya bume baya manu dan de han de waga yan bribure dani. Ajendu di. Ye che si agendu di dangandang arogo terenango gayau ye grade si ga goi do de dangarogo gayau si ga do ro du ro di abaya bume ambenge ye do nagamaidani malago dewa gayan manu dan de han luna ye do go go bahaya be don do dewa gayan na paung do go pribude dan ni pye dai se go i agendu di dia ro go lagang dangarogo lagang go gayau si ga go i Todu di abenga yego do malaya go abenga yego do malaya go luna pye do go go zon do na paung do go pye dai se i bohong we tarana yandi babadani wanani za arama roga se diani manau da baya dazida baya dazida cha we ayong cha se anai ka kan a gon do manau da lu ro di Baba Dani down no go laga wanani za do do go laga Arama roga se diani arante bin zedi na go no go laga Bom nya da go we sin sin tarana ku we ya u ye ga do si ga go i Chao we a yon chao se ne sa khan don do lu re ha Down no go laga do do go laga zedi na go te bin no go laga go we ya u ye si ga go ma de phaya Ciao se si è dure mamma, lo va a dire dure le. Tao no go la gang, ti vendo go la gang, doro go la gang. Veri na go no go la gang, go guarda via. Nidan go trana che man, nidan trana mo da man, nidan trana magama. Nidan go trana che man, nidan trana mo da man, nidan trana magama da baro ga ba mo za di. Tarana taung sa di go go we ya hu si ga mu di e dan i si ga mu di ko sin si kemam na kemam ma myat go o kemam be kin ya ma ho go tarana taung sa di go go ga ya hu si ga e dan i si ga mu di na audama ma myat tarana taung sa di go go ga ya hu E dan isi ga mu go agama a chang mu ye da ba do ga long song do wi si ye ma na bo mo sa di ma lo myaw nai taung sa di go go ya u si ga mu di ma mya le ma mya go long song do wi si ye ma le ma lo myaw nai go yo sa boudin sa dan min sa tan kin sa da na ga do sa da ri ya di ya de sa ni da ma bi nya ya ma da di Dogan doga tomo baran doga za za de gama dogu badama gamin
อริยสารีกิกัมมกันโตกุปตมากามีนะโยสาจินตุติปุฏฐินสาพยาโกละกองตะเมนสาตยาโรโกละกองตังเกนสาตังหาโรโกละกองตะนังโกกะยาวิยะกะโดสิกะกงอิโดโทตุติโลกันโดคะติสาโกละกองโดกะตะมุบะตะโลกะอิปิจองปิโตตะมุริยะติสาโกละกองโดกะตะโลกะโกอะเดกัมมะลุมยอดะโตนิโรธะติสาโกละกอง ဒုက္ခဒုက္ခပဒမဂမိနံဒုက္ခဤလူရပြသောနိဗ္ဗာန်သို့ရောက်ချောင်းဖြစ်သောအရိယအရိယဖြစ်ကိုပြုတတ်သောအထင်ကြီးကံဧကစီပါနေဖြစ်သောမဂံမဂတိဇာကိုလကောင်းဤဤသောစရာတိလေးပါးကုန်သောအရိယသဇာနိအရိယဖြစ်ကိုပြုတတ်သောသဇာတို့ကိုတမပညာယမပေါင်းမပြန်မကန်သောပညာဖြင့်ပတ္တတိတည်မြင်၌ဤ အခြင်းသူဒီကဘုရားကိုလကောင်းတရားကိုလကောင်းသံဃာကိုလကောင်းကိုယ်ကိုရာဥစီကကုန်၏ထိုသူဒီဒုက္ခသစ္စာကိုလကောင်းသမုဒိယသစ္စာကိုလကောင်းနိရောဓသစ္စာကိုလကောင်းမဂ္ဂသစ္စာကိုလကောင်းမပေါင်းမပြန်အရိယဖြစ်ကိုပြုတတ်သောမဂ္ဂသစ္စာကိုလကောင်းနိဗ္ဗာန်သောသစ္စာတို့ကိုမပေါင်းမပြန်မှန်ကန်သောပညာဖြင့်သိတတ်ကုန်၏ ဣဒံခောတရဏံခေမံဣဒံတရဏံမုဒ္ဒမံဣဒံတရဏံမာဂမံတပါရုကဘမုဇ္ဇတိတရဏံဖရာရိယသံဃာဟောကိုကယဟုဣဒံဣဇိကံမူတိခေမံဘေကင်းကုန်၏ဣတရဏံတောင်သာတိဟောကိုကယဟုဣဒံဣဇိကံမူတိဩဒမံမြတ်၏ တရဏံတောင်သာတိဟောကိုကယဟုအေဒံဣဇိကံမူတိတပါရုကအလုံးစုံသောဝိသယမှာပမုဇ္ဇတိလုံးနော်တရဏံဘုရားတရားသံဃာဟောကိုကယဟုအေဒံဣဇိကံမူတိတပါရုကအလုံးစုံသောဝိသယမှာပမုဇ္ဇတိလုံးမြောက်ကုန်၏ဘုရားသာတိဟောကိုကယဟုဣဇိကံမူတိညက်၏ဘုရားသာတိဟောကိုကယဟုဣဇိကံမူတိ ဘေကင်းကုန်ဤဘုရားသာတိကိုကိုယ်ရာဥစည်းကံမူဒီအလုံးစုံသောဝစီရမှာလွန်မြောင်းနိုင်ဤအိုဥပဒကာတို့တင်တို့ဒီမပြူအပ်သောဘုရားတရားအသံဃာကိုဆုံးကုန်ဤတင်တို့ဒီမပြူအပ်သောအမှုကိုပြူအပ်ယူကုန်ပြီယူကုန်ပြီယူကုန်ပြီရှေးခါတော့အားလေလူတို့ဒီကိုယ်ကံမူအောင်မရွေဘလူတို့တိမ်မအပ်သောဂန္ဓရာ၌ ပြစီကုန်ဤလို့ပြောပြီးတော့မှဘုရားစိတ်စိတ်နေလိုက်ပါတယ်ဘုရားအာနေအနာထပိန်တရိယရှေးခါကဂုဂယာမရွေဘလူတို့တိမ်မအပ်သောဂန္ဓရာ၌ပြစီကုန်ဒီကိုဟောကြားတော်မူမှာအရှင်ဘုရားလို့ပြောတော့ကောင်းမြေနာထပိန်သင်သည်ချင်းသိစီပြင်းရွှေစီဘူးကိုပြစ်တတ်ခဲ့သောပြစ်တတ်ခဲ့သောကောင်းစားနာယူလို့လို့ပြောပြီးတော့မှဟောပါတယ်ရှေးခါကဘာယာနတိပြိနာဗြဟ္မာရမေအောကြောင့်နေစဉ် ဘာယာနတိပြိ၌ဖရာလောင်းဟာကုန်တဲ့မျိုးမှာဖြစ်နေပါတယ်ဖရာအဖရာလောင်းဟာဘာယာနတိအရှင်ဖရာမှာအနောက်ဖရာတော်၎င်းအနောက်ဖရာမှာအရှင်ဖရာတော်၎င်းကုန်ကူးတန်းရောင်းဝယ်မှုကိုပြုနေပါတယ်ဖရာဖရာလောင်းတို့နီတူပင်ဘာယာနတိပြိ၌ရောင်းရေးဝယ်တာမကျွမ်းကျင်သောကုန်တဲ့တယောက်လည်းရှိပါတယ်ဖရာတနေ့တော့ဖရာလောင်းဟာတခြားနိုင်ငံကိုသွားပြီးကုန်ကူးမလုပ်တော့ ဘာယာနတိပြတံမိုးကြီးတော့ပစ္စည်းတွေကိုလဲငါရုံနဲ့အပြည့်တင်ပြီးတော့မှထွက်ခွာရန်လုပ်ပါတယ်ဖေဖရာအဲ့ချိန်မှာအဲ့ဒီရောင်ရွေတာမကျွမ်းကျင်တဲ့ကုန်းတွေမိုက်လဲအဲဘာရောင်ရွေတာမကျွမ်းကျင်တဲ့ကုန်းတွေမိုက်လဲဘာယာနတိပြနေမြဖေဖရာလောင်းတို့သွားမဲ့တိုင်းပြီးကိုသွားဖို့ကုန်းရောင်းသွားဖို့ပြင်ဆင်နေကြပါတယ်ဖေဖရာအားနဲ့ဖေဖရာလောင်းကတွေးမိပါတယ်ဖေဖရာ လန်းခကြီးကိုလက်တထောင်လို့ပြင်သွားလျင်လမ်းဒီမဆန့်နွားတို့လည်းမြက်ကိုနွားတို့လည်းမြက်ကိုဝါဝါငင်အောင်မစားရရေဒီလည်းမလောက်ဖြစ်လက်ဖြစ်လိမ့်မည်အားကြောင့်မို့လို့သူဒီသာလင်အဝေဆုံးသွားငါဒီသာလင်အရင်သွားသွားသွားဖို့ကောင်းသည်ဟုပြောပြောမှအဲ့ဒီရောင်ရွေမတော်မကျွမ်းကျင်တဲ့ကုန်းတွေမိုက်ကိုဖျားလောင်းကခေါ်ခိုင်းလိုက်ပါတယ်ဗျာ
อันนี้ตอนอยู่ว่าดามาจังเนี่ยในกองเต็มมาเลยยောက်ล่ะพะยะตังเงินจินตังเงินจินแลนตะกูเลยเล่ตะทองตั้วลินแลมาสั่นผิดอยู่ลูโลเล่ซินเย่เล่มมีนวาโลเล่ซินเย่เล่มมีตินดีลินอเวต้องตั้วมีหลอมาดีลินอเวต้องตั้วยามีหลอเลยเปียวดออันนี้เล่กองเต็มเล่ด้วยเดอะตอนอยู่ว่าดามาจังเนี่ยเล่กองเต็มมาเล่ด้วยเด ด้วยงาดีอเวซ้องมาตั้วเลยงานวาโรดิเชื้ออยู่ดาดอเม็ดโกซายะเลยมีงาอีหลูโรดิแลเชื้ออยู่ดาดอเตยะโตโกเช็ดเปี่ยวยะซายะเลยมีกางดอกกางดอกกางเยมะเป็ดซีเตดอลั้นไหนตั้วยะเลยมียียีหูแลยีจียีตั้วเลยมีโหลด้วยเปียวมาตังเงินจิงพะยาล้องกงเตอตังเงินจิงงาดี อเวซ้องมาตั้วมีหลุเปียวๆมาอันเนี่ยพะยาล้องกงเตเลยนอกมาตั้วตั้วยามีอโจโหลด้วยเดนอกมาตั้วตูโดอีอโจกาเดตูโดตูโดแลมะกองโดเนียนน่ะชี้ยาชี้ยาตูโดปิ่เปลี่ยนปิ๊อแลนไนตั้วเลยมีชี้ชี้อ่ะนัวโดซาซาอยู่จั่นจั่นนั้นโดญัดโดโกญัดโดญัดโดมาตะพันอะติอะติตะพันเมียนบอกลาโดญัดนูโดงาอีนัวมะแลจุยอ่ะจุยอ่ะเลยมี ดูดูดูคู่เย่ซาบีดอซาบีดอหิ้วยาหิ้วยาหิ้วยามีอันนี้อันเด็ดเดิมแผ่นเปลี่ยนเบาลาดอหิ้วยานุโดงายลุมยาเลซาเลยมีดูยีมชีดอเนียนายีริงโกดูเย่เชียลูโรดวาลินยีริงโกดูเย่ทาเกเลียงายลูโรดีมาดูยาเป็นเนยีเยจีเยโอดอเลยมี โลด้วยนอกจากนอกกาตั้วได้ดูนอกเดนอกกาตั้วได้ดูยามอโจอยู่ด้วยอยู่มากองมาพี่ตังเงินจินตินดีเสียตั้วบาลอหลุเปียวอยู่มาอันนี้ไอ้เล่กงเต็มไปเลยขี้ถั่วตั้วได้กันเนี่ยกันเนี่ยได้โอ้ขี้ถั่วตั้วได้กันเนี่ยตั้วได้แกรอขี้เอ้โอ้เปียวดาบาเพียขี้แกงขี้แกตัวกัน ခကလခကနာမျိုးရှိပါတယ်ဗျာတမျိုးကသာရိုကြောင်သွာလုမရတဲ့ခဏရခရီးခဲ့တမျိုးကဥစ္စာအော်သမင်းရေးသာရိတ်ကမရှိတော့မရှိတော့ကြောင်သွာလုမရတဲ့သွာလုမရတဲ့ခရီးခဲ့တကူကတမျိုးကရေးမရှိတော့ကြောင်သွာလုမရတဲ့ခရီးခဲ့တကူကဘလူတို့တိမ့်ပိုက်တော့ကြောင်သွာလုမရတဲ့ခရီးခဲ့ဆိုမှာငါမျိုးရှိပါတယ်ဗျာအဲ့ဒါနဲ့လူတို့သွားမှာ ยิ้มมาชีดอขี้เกเลยหุเดบลูโดเต็มมาอะดอขี้เกเลยหุเดอันเนี่ยไมดอเลกงเดโรดีเลขี้ถั่วบ่เปลี่ยนเปลี่ยนย่าได้เฉยมาขี้ถั่วบ่เปลี่ยนบ่มาตั้วไอ้กันเนียเดโหถั่วตั้วเลยเพียอันเนี่ยอะกันเนียเดมาบลูโดเต็มบลูโดต้ายบีอ่ะบลูเฮียอีดูโดอันเนี่ยเอาลบีซ้ามีโซบิ่มา ขณะกูเล่เป็นกูเล่ชวนนี่ไปจองพันซินเล่เล่ตะกูกูพันซินมาเล่เป็นกูเล่ชวนนี่ไปจองชวนนี่ไปจองพันซินขณะกูเล่ยีดียีเป่าดูจองพันซินจาจาดีจาจาญุจาเสือดูว้าซายเนี่ยลาบาเลยเพียอันเนี่ยไอ้ไม้ดอเล่กงเตมูโดเนี่ยด้วยได้คํามาไม้ดอเล่กงเตมูโดเนี่ยนวลไอ้บลูเนี่ย ตั้งเงินจริงตินดีเบี้ยมาเบี้ยตัวมีนี่ลูกเบี้ยวดอกอันนี้ไม่ไม่ต้องเล่นกงนู้นเลยมาดูดีจะช้าได้ได้ไม่ดูกงเดกงกงกูดันยังไหวตัวมีลูกเบี้ยวดอกตั้งเงินจริงเดี๋ยวนี้อันนี้ต้องเบี้ยเสียบ้านนี่ลูกเบี้ยวดอกอันนี้ยิบอันนี้ต้องเบี้ยเสียยิ่งลูกเบี้ยวดอกตั้งเงินจริงใช่ไหมโมโรเลยอยู่อันนี้มีช่างอีอันนู้นเลยเปลี่ยนนี่ ใช่มาเยี่ยมเยี่ยมยาตัวสิเดี๋ยวนู้นเบสีดิเออเยี่ยมดิโอทาร์เก็ตทาร์เก็ตว่าเลขาบีมาเดินเนี่ยลูกเบี้ยวดอกอันเนี่ยพยายามเล่นกงเดมุเลยโอ้ไม่ได้เล่นกงเดมุเลยยงเยี่ยมมาไอ้เดลเล่ส้มยาอยู่ดราม่ามาจำเป็นเนี่ยโอ้ดิโออากงอยากเข้ามาทาร์เก็ตไปเบียเออขี้เสียตัวเด็กเข้ามาใช่มาพายี่ยมมาด้วยเป็นเนี่ยลูยอนวายอไอ้กงคนเนี่ยเข้ามาบลูดิลาอยากเยี่ยมมาซาตัวไปเบียอันเนี่ยนอกจากลาวกัน
ma per la long leggo un demore le. Tu con te rio, su e più ma. C'è daro. Ma mi divene della sua mia io, le ma don sa ne. Ma di non mi ambu, mi ambu le a dire io. Ma mi divene ma sa ne lo più più ma. Che io tocca e mi esempio ma. E mi si dire che io. Che i gay cani abbiano loro dei madri che i gay cani abbiano tua casa la via. Anne, per lui le, si ha con le loro dai più ansoma. Le in linea tua la via. Anne, pialan con le, si ha con le dai meglio ma. Pialan con le alle, due le. I duro di dem, mia town lendi i. A jay lemma tua, a jaw le lemma si, i duro di. Per lui mia da pi i. Pi i so via ma. Due più ma. Io le, madon, io le mi ha quebene. Dijan de la via. Si ma io do. Ehi, beludo zare, ludo zare. Ama. Beludo zare. Ehi, lui, Anne, Adi Niama Vesa Kancha Yana Bioma. Pialangon, Javaria. Pialangon, the Riale, May Bene, Dulio, Dalia Gaimi, my son Jenny Valivia. Now, Adibian, Lebian Tradome, Kajama. Pialangon, they are Duzi Machide, Le Urine, Adima, Bashimede, and Led the Dio, Azaru Bioma. Damoji de damo ne de bisi de ta ga ma damoji de bisi de yu bi yo ma de cha dai mi ma ze na sa tong sa tin bi ma yang bi ma a myang wei ne bian la ba de bia ne phaya lang le zat go paung de kha ma phaya lang oh lu phaya yang yi wada ma jian jin do kong de di de wada phit la yi yang yi wada ma jian jin do kong de yi de be le be mya di yi wada yi a khu ga Devadai, a tree and break that the Vemia Villae. Tuaka Lemado leg on the Mui, Lemado leg on the Moody, Lemado leg on the Mui, the Vemia di Yahugang, Abiai break that. Tuaka Lemado leg on the Moody, Abia Pilla is of your ma. Zado Bama Revia. Simiado le Binya Lumago abound him and a Binyaji abound him. Bounding in Nidumia, Pijava, they go on the deep. Yanoni Veda, Waming Linsa, your Samana Boda Gunada, that all. Baba go, Dodu Wina, Agandam, Boda, Nuba Wina, Dama Nuba Wina, Danga Nuba Wina, Wina, Damindu. Yanoni Veda, Jimagondo, Dana Made, Lagan, Yawa, Mingling, Jimagondo, Ado, Mingla, Di Lagan. I'm an abo, nida boy magando, yagu, yo daguna da da roza, ajinga doza nim lagao. Yo baba goza, ajinga magando, josi jonin di lagao. Ah, ganda nida boy magando, yando du bininza. Ajin aimazo di lagao, adishida le de yi. De ro magao, de miado di, bo da nuba wena, miaza via yi da gojain do anubo rojang lagao. Tama nuba wena diado yi da yose yo, da gojain do anubo rojang lagao. Danga nuba wena, dangaro yi da gojain do anubo rojang lagao. We not then be idea than our iron view. They are not unijago, no. I shall be out of your own edagua, los on the dugida dugida, that do I be near me a dra, can send them yaw gentle, and do since him, but they yaw jabazi gondari.